ကဲအားလုံးပဲကျွန်တော်ရဲ့ဒူတီချင်းမိတ်ဆူများမင်္ဂလာပါနော်ကျွန်တော်တို့မင်္ဂလာရှိတဲ့ညချမ်းလေးပါကျွန်တော်ချင်းမိတ်ဆူတွေအားလုံးဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆူတွေအားလုံးကိုကျွန်တော်တို့အခုလာမယ့်ပွဲကျွန်တော်20ရက်21ရက်23ရက်နော်အခုလာမယ့်ပွဲကကျွန်တော်တို့ဗိုလ်ထူးနေ့တနေ့ပိတ်တာဖြစ်တဲ့အတွက်ကျွန်တော်မိတ်ဆူတွေကို20ရက်21ရက်23ရက်နော်ကျွန်တော်မိတ်ဆူတွေ3ရက်အတွင်းလာရမယ့်ဇာတ်ရုံးမွေးဖက်တင်တဲ့ဇာတ်ရုံးမွေးဖက်ကိုကျွန်တော်မိတ်ဆူတွေကိုကျွန်တော်ထုံးစံတိုင်းကျွန်တော်ဖုန်းနံပါတ်ကျွန်တော်ပြောပေးမယ်နော်ဖုန်းနံပါတ်ကျွန်တော်ပြောပြမယ်ကျွန်တော်ချင်းမိတ်ဆိုတွေကအခုကျွန်တော်ပြောပြမယ်ဖုန်းနံပါတ်ကိုခေါ်ပြီးတော့မှကျွန်တော်ရှီမှာအခုလာမယ်ပွဲအတွက်ဇာတ်ရုံးမွေးပတ်တင်တဲ့ဇာတ်ရုံးမွေးကွက်တောင်းကျွန်တော်မိတ်ဆိုတွေအားလုံးနော်စိတ်ချပါကျွန်တော်ချင်းမိတ်ဆိုတွေအားလုံးကိုအခုလာမယ်ပွဲမှာလည်းအဲ3ရက်အတွင်းမှာကျင်းဒီတေချာပေါက်ဆင်းလာမယ်ဇာတ်ရုံးမွေးပတ်တင်တဲ့ဇာတ်ရုံးမွေးကွက်ကိုပြီးခဲ့တဲ့ပွဲကလို့ပဲကျွန်တော်ပထမတစ်ကြိမ်ဒုတိယတစ်ကြိမ်နှစ်ကြိမ်အဆင်ပြေအောင်ကျွန်တော်မိတ်ဆိုတွေကိုအခုလာမယ်ပွဲမှာလည်းကျွန်တော်ထပ်ပြီးတော့ကျွန်တော်မိတ်ဆိုတွေကိုမွေးပတ်တင်တဲ့မွေးကွက်ကျွန်တော်ထပ်ပြောပေးမယ်နော်ကျွန်တော်ဖုန်းရတာခေါ်လာကျွန်တော်မိတ်ဆွေတွေကိုဇာတုပတ်တိနဲ့ဇာတုမှုကွက်အခုလာမပွဲမှာကျင်းတည်တေချာပေါက်အောင်မြင်အောင်ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဖုန်းနဲ့ကနေကျွန်တော်တည်တည်ချာချာကျွန်တော်ပြောပြလိုက်မယ်เนาะကျွန်တော်ချင်းမိတ်ဆွေတွေအားလုံးအဆင်ပြေသွားအောင်လို့ဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးကိုကျွန်တော်ဖုန်းနံပါတ်ကလေးမပြောခင်လေးမှာကျွန်တော်ချင်းမိတ်ဆွေတွေကကျွန်တော် channel ရအဲ subscribe ဆိုတဲ့ဆန္ဒလေးကိုမဖြစ်မနေနှိပ်ထားပါပြီးွားလို့ရှိရင်ဘေးရခေါင်းလောင်းလေးကိုဖွင့်ထားလက်မလေးတွေပေးထားကျွန်တော်မိတ်ဆွေတွေအားလုံးเนาะပြီးွားလို့ရှိရင်ကျွန်တော်ဗီဒီယိုကိုအစာဆုံးကြည့်ပေးကျွန်တော်မိတ်ဆွေတွေအားလုံးကိုကျွန်တော်အခုလာမယ့်ပွဲမှာလည်းကျွန်တော်မိတ်ဆွေတွေကိုကျင်းတည်တေချာပေါက်ဆင်းလာမယ့်ဇာတ်ရုံးမွေးပတ်တီးနဲ့ဇာတ်ရုံးမွေးကွက်ကိုကျွန်တော်ဖုန်းထဲကနေတည်တည်ချာချာကျွန်တော်ပြောပေးလိုက်မယ်ကျွန်တော်မိတ်ဆွေတွေအားလုံးเนาะစိတ်ချကျင်းတည်ပေါက်အဆင်ပြေရမယ်ကျင်းတည်ပေါက်လည်းအောင်မြင်ရမယ်ဇာတ်ရုံးပတ်တီးနဲ့ဇာတ်ရုံးမွေးကွက်ဆိုတာကျွန်တော်မိတ်ဆွေတွေတေချာပေါက်အောင်မြင်အောင်အဆင်ပြေအောင်ကျွန်တော်ပွဲတိုင်းမှာကျွန်တော်မိတ်ဆွေတွေကိုလုပ်ပေးခဲ့တယ်เนาะအဲ့ဒါကြောင့်မှကျွန်တော်ဖုန်းနံပါတ်ကျွန်တော်ပြောပေးမယ်အခုလာမယ့်ပွဲမှာလည်းစိတ်ချကျွန်တော်မိတ်ဆွေတွေဇာတ်ရုံးပတ်တီးရောဇာတ်ရုံးမွေးကွက်ကောစာထိုးတဲ့တာလိုက်ကျွန်တော်မိတ်ဆွေတွေကျင်းဒီတေတာပေါက်အဆင်ပြေရမယ်အောင်မြင်ရမယ်ကျွန်တော်မိတ်ဆွေတွေအားလုံးအဆင်ပြေရမယ်เนาะကျွန်တော်ဖုန်းနံပါတ်ကျွန်တော်ပြောပြမယ်ကျွန်တော်မိတ်ဆွေတွေအားလုံးเนาะဟုတ်ကဲ့ပါကျွန်တော်ချင်းမိတ်ဆွေတွေအားလုံးတနေ့တာနေ့တိုင်းခဏဆိုတာကတော့ပြီးခဲ့တဲ့ပွဲမှာကျွန်တော်เนาะဝမ်ကျင်းလေးတွေကျွန်တော်အဆင်ပြေအောင်ကျွန်တော်မိတ်ဆွေတွေကိုဖမ်းမိခဲ့တယ်เนาะဝမ်ကျင်းတွေမှာကျွန်တော်နေ့တိုင်းလို့ဆွဲပါတယ်ကျွန်တော်မိတ်ဆွေတွေเนาะဒီနေ့လည်းကျွန်တော်မိတ်ဆွေတွေ၅လုံးပိုင်ကျွန်တော်တို့เนาะ2 5ဝမ်ကျင်းတွေက၅လုံးပိုင်မှန်တယ်ကျွန်တော်မိတ်ဆွေတွေเนาะကျွန်တော်တို့ကြာတာပေးနေ့ရလည်းကျွန်တော်မိတ်ဆွေတွေအဆင်ပြေခဲ့တယ်ပေါ့เนาะဒါတနေ့တာနေ့တိုင်းကျွန်တော်ဝမ်ကျင်းလေးတွေကိုကျွန်တော်ပြောပြတာเนาะအောက်ွက်ကျွန်တော်တို့ main ွက်ဆိုတာကတော့တနေ့တာမှာနေ့တိုင်း main ွက်အောက်ွက်ဆိုတာကျွန်တော်မိတ်ဆွေတွေเนาะအဆင်မပြေဘူးဘာကြောင့်လဲဆိုတော့ကနန်းကကျွန်တော်တို့ကျွန်တော်တို့ဒီနေ့လို့ပေါ့เนาะ3 5ပြီးတော့3 5အဲ့လိုမျိုးကနန်းကပြန်ချတယ်လိန်ချတယ်เนาะနှက်ခတ်ပြီးနှက်ခတ်အဲ့လိုမျိုးအခုဒီညနေဆို8 1ကျွန်တော်မိတ်ဆွေတွေကနန်းကိုအကွက်ထိဖို့ဆိုတာကကျွန်တော်မိတ်ဆွေတွေเนาะအမတန်မှအခုလိုမျိုးကနန်းကိုအဲ့လိုမျိုးလိန်လိန်ပြီးတော့နော်ဒိုင်စားလိန်ချနေတဲ့အနေအထားမျိုးမှာကျွန်တော်မိတ်ဆွေတွေကျွန်တော်လည်းပဲတတ်နိုင်ဆုံးတနေ့တာနေ့တိုင်းခဏနေမှာကျွန်တော်ဖမ်းပြီးတယ်ကျွန်တော်မိတ်ဆွေတွေအဆင်ပြေအောင်လို့ဒါပေမဲ့နော်ကျွန်တော်ဝမ်ကျင်းတစ်စုံတော့ကျွန်တော်မိတ်ဆွေတွေနှစ်တိုင်းလိုလိုမှာကျွန်တော်မိတ်ဆွေတွေနော်ဝမ်ကျင်းမိခဲ့တယ်ပေါ့နော်ဒါပေမဲ့အောက်ွက်မိန်ွက်တော့မထိခဲ့ဘူးကနန်းကအဲ့လိုမျိုးနှက်ခတ်ကိုနှက်ခတ်လိန်ချတယ်ကျွန်တော်မိတ်ဆွေတွေနော်ပြန်ကြပြန်ကြအဲ့လိုပြန်ချတာဖြစ်တဲ့အတွက်ကျွန်တော်မိတ်ဆွေတွေနော်အောက်မိန်ွက်တင်ွက်နဲ့တော့လွဲတာပေါ့ဒါပေမဲ့ကျွန်တော်မိတ်ဆွေတွေကိုအခုလာမယ့်ပွဲမှာကျွန်တော်ပြောရတာတော့ကျွန်တော်မိတ်ဆွေတွေကိုဇာတ်ရုံးပတ်တီးနဲ့ဇာတ်ရုံးမွေးကွက်ကိုတော့တည်တည်ချာချာခရီးစိုက်ပြီးတော့လိုက်เนาะပွဲတိုင်းမှာအဆင်ပြေတယ်ကျွန်တော်မိတ်ဆွေတွေအဲ့ဒါကြောင့်ဇာတ်ရုံးပတ်တီးနဲ့ဇာတ်ရုံးမွေးကွက်ကိုအခုလာမယ့်ပွဲမှာလည်းတည်တည်ချာချာကျွန်တော်ပြောတဲ့အတိုင်းကိုခရီးစိုက်ပြီးတော့ကျွန်တော်မိတ်ဆွေတွေတည်တည်ချာချာဇာတ်ရုံးနဲ့လိုက်ဆော့ပါအဲ့ဒါမှာကျွန်တော်မိတ်ဆွေတွေအမျက်ကြံမယ်ရှုံကျွေးကြင်မယ်အမျက်ကြံမယ်เนาะပြီးခဲ့တဲ့ပွဲမှာကျွန်တော်တို့6ပျောက်ခဲ့တာဖြစ်တဲ့အတွက်6နဲ့ရှုံနေတဲ့ကျွန်တော်မိတ်ဆွေတွေလည်းပဲအခုကျွန်တော်ပြောပေးမယ်ဖုန်းနံပါတ်ကိုခေါ်ပြီးတော့မှဇာတုပတ်တိနဲ့ဇာတုမုတ်ကွက်ကျွန်တော်ရှီမှာတောင်းယူလိုက်ကျွန်တော်မိတ်ဆွေတွေကိုအခုလာမယ့်ပွဲမှာကျင်းတည်တေချာပေါက်ပွဲတိုင်းလိုလိုအဆင်ပြေတဲ့ပုံစံစိုက်နဲ့ပွဲတိုင်းမှာလည်းအဆင်ပြေတဲ့စိုက်နဲ့ပဲအခုလာမယ့်ပွဲမှာလည်းကျင်းတည်တေချာပေါက်ဆင်းလာမယ့်ဇာတုပတ်တိနဲ့ဇာတုမုတ်ကွက်ကိုကျွန်တော်ပြောပြလိုက်မယ်နော်ကျွန်တော်ဖုန်းကိုခေါ်လိုက်ကျွန်တော်မိတ်ဆွေတွေအားလုံးကျွန်တော်ဖုန်းနံပါတ် MPD 39 459 898 39 459 898 89839 459 898 898เนาะကျွန်တော်အဲ့ခုကျွန်တော်ပြောပြတဲ့အခုကျွန်တော်ဖုန်းနံပါတ်ကိုကျွန်တော်မိတ်ဆွေတွေကတည်တည်ချာချာမဖြစ်မနေခေါ်လိုက်ပါဒါမှကျွန်တော်မိတ်ဆွေတွေအခုလာမယ့်ပွဲမှာလဲဇာတ်ရုံးမွေးပတ်တင်တဲ့ဇာတ်ရုံးမွေးကွက်ကျင်းတည်တေချာပေါက်ကျွန်တော်ဖုန်းလေးကနေကျွန်တော်ပြောပြလို့ရမှာเนาะမဖြစ်မနေကျွန်တော်ဖုန်းတော့ခေါ်ကျွန်တော်ဖုန်းကိုခေါ်မှလဲဇာတ်ရုံးပတ်တင်တဲ့ဇာတ်ရုံးမွေးကွက်ရမှာကျွန်တော်မိတ်ဆွေတွေအားလုံးเนาะဗီဒီယိုကိုဝင်ကြည့်ပြီးတော့ကျွန်တော်မိတ်ဆွေတွေကဖုန်းမခေါ်ဘူးဆိုရင်တော့အခုလာမယ့်ပွဲအတွက်ဇာတ်ရုပ်ပတ်တိနဲ့ဇာတ်ရုပ်မှုကရမှာမဟုတ်ဘူးကျွန်တော်မိတ်ဆွေတွေအားလုံးเนาะအဲဒါကြောင့်ကျွန်တော်အခုကျွန်တော်ပြောပြတဲ့ဖုန်းနံပါတ်ကိုခေါ်လိုက်เนาะကျွန်တော်ဖုန်းနံပါတ်ဒီ39 459 898 899 39 459 898 899အခုကျွန်တော်ဖုန်းနံပါတ်ကိုကျွန်တော်မိတ်ဆွေတွေကဖုန်းနံပါတ်ကြားပြီးခြင်း
ဖုန်းနံပါတ်ရပြီးပြီးချင်းကျွန်တော်ကိုခေါ်လိုက်ကျွန်တော်ဖုန်းနဲ့ရနေဇာတို့ပတ်တီနဲ့ဇာတို့မုတ်ကွက်ကိုအခုလာမယ့်ပွဲမှာကျွန်တော်တို့20ရက်21ရက်ဗုဒ္ဓတနေ့ပိတ်တာဖြစ်တဲ့အတွက်20ရက်21ရက်23ရက်နော်အဲ့3ရက်အတွင်းကိုကျင်းတည်တေချာပေါက်ဆင်းလာမယ့်ဇာတို့ပတ်တီနဲ့ဇာတို့မုတ်ကွက်ကိုကျွန်တော်ဖုန်းနဲ့ရနေကျွန်တော်မိတ်ဆွေတွေကိုကျွန်တော်တည်တည်ချာချာကဏ္ဍပြောပေးလိုက်မယ်ကျွန်တော်မိတ်ဆွေတွေကကျွန်တော်ဖုန်းနဲ့မှပြောတဲ့အတိုင်းကိုတည်တည်ချာချာဇာတို့ပတ်တီနဲ့ဇာတို့မုတ်ကွက်ကိုတည်တည်ချာချာလိုက်ပြီးတော့ဇာတို့နဲ့လိုက်ဆော့လိုက်ကျွန်တော်မိတ်ဆွေတွေကျင်းတည်တေချာပေါက်အောင်မြင်မယ်နော်အောင်မြင်အောင်လဲကျွန်တော်ဖုန်းနဲ့ရနေအခုလာမယ့်ပွဲမှာထပ်ပြီးတော့အဆင်ပြေအောင်ကျွန်တော်ထပ်ပြောပေးလိုက်မယ်ကျွန်တော်မိတ်ဆွေတွေအားလုံးနော်စိတ်ချဇာတို့ပတ်တီနဲ့ဇာတို့မုတ်ကွက်ကတော့မဖောက်ဘူးကျွန်တော်မိတ်ဆွေတွေကျင်းတည်အောင်မြင်တယ်နော်၃ရက်အတွင်းတော့ကျွန်တော်မိတ်ဆွေတွေလိုက်၃ရက်အတွင်းကျင်းတည်တေချာပေါက်ဇာတို့ပတ်တီရောဇာတို့မုတ်ကွက်ကိုကျွန်တော်မိတ်ဆွေတွေနှမျိုးနှစ်သီးစားနဲ့အဆင်ပြေအောင်အခုလာမယ့်ပွဲမှာကျွန်တော်ကဏ္ဍရှာပေးပြီးသွားပြီကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဖုန်းနဲ့ကျွန်တော်ပြောပေးမယ်နော်အဲ့တော့ကျွန်တော်ဖုန်းကိုကျွန်တော်မိတ်ဆွေတွေကခေါ်လိုက်ကျွန်တော်ဖုန်းနံပါတ် MPD 399 59 8 290 399 59 8 290ကျွန်တော်မိတ်ဆွေတွေကအခုကျွန်တော်ပြောပြတဲ့ဖုန်းနံပါတ်ကိုမဖြစ်မနေခေါ်လိုက်ဒါမှကျွန်တော်မိတ်ဆွေတွေအခုလာမယ့်ဘွဲမှာဇာတို့ပတ်တီနဲ့ဇာတို့မုတ်ကွက်ကိုတည်တည်ချာချာဂရုစိုက်ပြီးတော့ကျွန်တော်မိတ်ဆွေတွေကလိုက်လိုက်ကျင်းတည်တည်ချာပေါက်အောင်မြင်ရမယ်ကျွန်တော်တခါတည်းပြောလိုက်မယ်ကျွန်တော်မိတ်ဆွေတွေကနော်ကိုကျော်ကြီးတခါတည်းပြောလိုက်ပြီးကျွန်တော်မိတ်ဆွေတွေတည်တည်ချာချာဂရုစိုက်ပြီးတော့လိုက်တော့နော်ကျွန်တော်ဖုန်းကိုခေါ်လိုက်ကျွန်တော်မိတ်ဆွေတွေအခုကျွန်တော်ပြောပြတဲ့ဖုန်းနံပါတ်ကိုခေါ်လိုက်နော်ကျွန်တော်ဖုန်းနံပါတ်ဒီကျွန်တော်ထပ်ပြောပြမယ်399 59 8 290 399 59 8 290ခေါ်လိုက်ကျွန်တော်မိတ်ဆွေတွေစိတ်ချအခုလာမယ့်ပွဲမှာအဲ့3ရက်အတွင်း3ရက်မကျော်ဘူးစိတ်ချကျွန်တော်မိတ်ဆွေတွေကျွန်တော်ဖုန်းနဲ့ရနေတည်တည်ချာချာကျွန်တော်မွေးပတ်တီရောမွေးကွက်ကိုတည်တည်ချာချာကျွန်တော်ပြောပြလိုက်မယ်ကျွန်တော်မိတ်ဆွေတွေကဇာတို့နဲ့လိုက်ပြီးတော့ဆော့နော်တည်တည်ချာချာအောင်မြင်ရမယ်ကျွန်တော်မိတ်ဆွေတွေကျင်းတည်အောင်မြင်ရမယ်ကျွန်တော်တခါတည်းမှားလိုက်ပြီကျွန်တော်မိတ်ဆွေတွေအားလုံးနော်ဟုတ်ကဲ့ပါကျွန်တော်ချစ်မိတ်ဆွေတွေအားလုံးမင်္ဂလာရှိတဲ့ညချမ်းပါကျွန်တော်ချစ်မိတ်ဆွေတွေအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေကျွန်တော်ချစ်မိတ်ဆွေတို့ရဲ့ဘဝမှာရေလိုအေးလိုပန်းလိုမှုကြပါစေလို့เนาะကျွန်တော်မိတ်ဆွေတွေရဲ့ကိုကျော်ကြီးอ่ะကျွန်တော်မိတ်ဆွေတွေအားလုံးကိုဆုတောင်းပေးလိုက်ပါတယ်ကျွန်တော်မိတ်ဆွေတွေအားလုံးအားလုံးအဆင်ပြေကြပါစေလို့เนาะအားလုံးအားလုံးကုလက်ကုလက်